February 1 ရက်နေ့ဆရာနာတင်ပြီးရက်ပိုင်းအတွင်းမှာပဲဖန်စည်းခံခဲ့ရတဲ့တန်ဃာတော်တွေထဲမှာရန်ကုန်ရွှေညဝဆရာတော်မန္တလေးကမြောက်ရီမင်းကြီးဆရာတော်နဲ့ဥတော်ပိတအလင်္ကာကျယ်ရုပါဝင်ပါတယ်အခုကျွန်တော်ဆက်သွယ်မေးမြန်းသွားမှာကတော့မန္တလေးအိုးဘိုထောင်ကနေဩဂတ်လ2ရက်နေ့မှာပြန်လည်လွတ်မြောက်လာတဲ့မြောက်ရီမင်းကြီးဆရာတော်ဖြစ်ပါတယ်ဆရာတော်ဘုရားထောင်ထဲမှာ6လလောက်နေခဲ့ရတော့လက်ရှိကျမ်းမာရေးအခြေအနေကိုအရင်ဆုံးမိတ်မအောင်ဘုရားလက်ရှိကျမ်းမာရေးအခြေအနေကတော့ကောင်းမွန်ပါတယ်ကောင်းမွန်တယ်ဆိုတာလည်းဘုံဘုံတော့ကောင်းမွန်တယ်ဆိုတော့ပြောရမှာကြာပေါ့နော်ဒါနဲ့ဟိုလိုပေါ့ကိုယ့်ရဲ့ဟိုအတိဟိုပေါ့ဗျာဒီကျမ်းမာရေးအဲဉာဏ်ပညာပေါ့ဗျာအဲ့ဒီဟိုဉာဏ်ထုတ်သုံးပြီးတော့အဲ့ဒီခက်ခဲတွေကိုကျော်လွှားပြီးတော့အဲ့ဒီပုံစံမျိုးကြောင့်လည်းပုံပြီးတော့ကျမ်းမာရေးကောင်းတယ်လို့ပြောရတာပါတမန်ဗျာဆဆရာနာတင်ပြီးနောက်တရဖေဖော်ဝါရီ2ရက်နေ့မှာပဲရှင်ဖျားကိုကျောင်းထဲမှာလာဖမ်းသွားတယ်လို့တပည့်တော်တို့သိရပါဗျ။ဆိုတော့အိန္ဒိယအခြေအနေနဲ့ဘလို့ဖမ်းဆီးခေါ်ဆောင်သွားလဲဆိုတာလည်းမိတ်မအောင်ဗျာ။ရဲလာဖမ်းပြီးတော့ရဲစခန်းမှာတရသူတို့ထားတယ်ဗျာ။ထားပြီးတော့နောက်နေ့ကျတော့ဝန်ရမ်းသူတို့ဟိုတရားဝင်အောင်သူတို့လုပ်တာဖြစ်မှာပေါ့နော်။ဝန်ရမ်းအဲထုတ်ပြီးတော့ခွန်ကြီးဟိုပါပေါ့ဖမ်းနေရှုပ်ပြီးတော့အဲဟိုချက်ဆောင်ပို့လို့လုပ်တာပေါ့အဲမပို့ရင်သူကတရားရုံးကိုပြင်တာပေါ့အဲ့လိုဒီမှာတရားရုံးမှာဘာပုံမှန်နဲ့ဆွဲတင်လဲဖေဟာဟိုအနာမသိငင်တော့အရှင်ဖေဟာဒီအမကန်နဲ့ရင်ဆိုင်နေရတဲ့ပုံမှန်900နဲ့ပဲလားဟုတ်ကဲ့အမှုဟောင်းနဲ့ပဲနောက်ထပ်ပုံမှန်တက်လို့မရဖြစ်နေတာသူတို့ဥပဒေအရောင်းချောင်းအရာကသူကဒီအမှုရှိထားတာဆိုလို့ရှိရင်နောက်ထပ်မပြည့်ပြည့်သေးပဲနဲ့တက်လို့မရဘူးဆိုလို့တက်လို့မရကြားတာပဲဒီမှာဖေဟာဒါဆိုရင်အနာမသိငင်တော့အမခံပေးထားတဲ့အမှုဒီတက်ကစစ်တက်ကအနာသိင်းပြီးတဲ့နောက်မှာတော့ချက်ချင်းပဲအမခံပိတ်သိင်းပြီးတော့လာဖမ်းတဲ့သဘောပေါ့ဗျာဖြစ်တယ်ကိုမတုံဘူးပဲဖြစ်တယ်လို့လည်းမကြည်ညာဘူးအဲဒါဖမ်းလာပဲဒါပဲကြီးကဥရိမဲလုတ်တယ်ဆိုတာကြီးကချင်ရှားဖြစ်နေတာပေါ့ဘယ်ကောင်းမှာမလဲဒီမှာအရှင်ဖျားမိတ်တဲ့အတိုင်းဆိုရင် February 2ရက်နေ့မှာလာဖမ်းတယ်3ရက်နေ့မှာသူတို့ယုံထုတ်တယ်ပြီးတော့ဘယ်နေ့မှာအမိန့်ချလိုက်တာလဲဗျာရက်နေ့ဆိုတာကသူတို့ဟိုဥဒိုက်လျှောက်ထားမှုကိုဟိုကလက်ခံလိုက်တာခေါ်တာပေါ့ဗျာ။အော်။ဆွဲချက်တင်လိုက်တယ်ခေါ်တာပေါ့။တင်လိုက်တယ်ခေါ်တယ်။ဆွဲချက်ကိုစစ်ဆေးပြီးတော့ဆုံးဖြတ်တာကတော့နောက်ဆုံးဒီဂရီချတာကတော့6လပိုင်း15ရက်နေ့။ဒီမှာအဲ့ဒီဇွန်လ15ရက်နေ့မှာပဲထောင်ထဲ6လချလိုက်တာပေါ့နော်။ထောင်ထဲချတာချမှတ်လိုက်တာဟုတ်တယ်။ဒါဆိုရင်အခုကချိုးရဲ့ခံစားခွင့်ရက်စီလို့ပြန်လွတ်တာလားဖေ။အဲချိုးရဲ့ခံစားခွင့်နဲ့လွတ်တာ။ဒီမှာစစ်တပ်ကအာဏာသိမ်းပြီးတာနဲ့ဒီတန်ဃာတော်တချို့လည်းသူတို့ဖမ်းသီးတာတွေလုပ်ပါတယ်ဆိုတော့ဆရာတော်အပါအဝင်ရန်ကုန်ကရွှေညဝါဆရာတော်နောက်မန်းလေးမှာဆိုရင်လည်းဥတော်ပိတအလင်္ကာကျယ်တို့ပါတာပေါ့နော်ဘာဖြစ်လို့သူတို့ကဒီလိုဖမ်းဆီးပြီးတော့ချက်ချင်းပဲချုံတော်ရတယ်လို့ထင်လဲဖေ။အဲပုံမှန်လေးပြောရရင်တော့သူတို့ဆိုအခုသိမ်းထုတ်ပြန်လာလို့ဘာလို့ကအခုပါတယ်လေဒီတိုင်းပါပဲသူတို့ကမူတာဝါဒကတော့ဟိုဘယ်လိုပြောရမလဲချမေးစားကြီးတော့ချိုးဖောက်နေတာဖြစ်နေတော့ကိုယ်ရရှိနေရဒါဘုန်းကြီးကပြောနေလို့ရှိရအမှန်တရားကတစ်ဖက်အဲ့လိုဖြစ်နေသူပြောတာကတစ်ဖက်အဲ့လိုဖြစ်နေတယ်အဲ့ဒါကြောင့်ရှင်းတာပဲဘုန်းကြီးကတော့အမှန်တရားကြောက်နေချင်းလေဘုန်းကြီးကဒီမှာအခုဆိုရင်ကိုဗစ်ခြေနေကဆိုးဆိုးရွားရွားကိုဖြစ်နေတာပေါ့လေထောင်ထဲမှာလည်းဒီကိုဗစ်ကူးစက်မှုတွေရှိတယ်ဆိုပြီးတပည့်တော်တို့ကြားသိနေရပါတယ်ဆိုတော့ထောင်ထဲမှာဒီကိုဗစ်ကာကွယ်ကုသထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့အစီအမံတွေဘယ်လိုများရှိလဲဖေ။ကိုဗစ်တောင်းချောင်းမှုကတော့မကူအောင်တော့သူတို့ရဲ့ပြောကြရတာဘာကူးလိုက်လို့ရှိနေဒီလိုဌာနမျိုးဆိုတာတော်တော်မလိုဘူးတတိယဒီကနေသူအထူးအဲ့လိုကတော့ကျမ်းမပါတယ်ကျမ်းမတယ်ဆိုတာသူတို့ဝန်ထမ်းတွေလည်းအပြင်းထွက်ရဘူးအဲ့လိုမျိုးလုပ်ထားတာကိုလော်တော့ချားလို့ပြန်ပြီးအဲ့လိုဖြစ်တာပေါ့ဝန်ထမ်းတွေတောင်းချောင်းမှုကိုပြောညာတော့လေသူကကျတော့ကျတော့ထောင်ဆိုတာကမျိုးစုံမျိုးစုံဆိုတော့သူအပေါ်ကသဘောထားကမျိုးစုံနဲ့ကြည့်တယ်တယောက်စီတယောက်စီပုံပါလေအဲ့ဒီသူရန်သူလို့တတ်မှတ်ရင်းလို့အဲ့ဒီသဘောမကျရင်းလို့ဆိုတာကြီးကြတော့ကျွန်မတို့သူအဲကျမရေးဒုက္ခပေးတယ်လို့ဖြစ်တာပေါ့ဗျာပြည်စုံအောင်မရဘူးအဲ့ဒီမပြည်စုံအောင်ကန့်တတ်ဖို့ဖြစ်တာပေါ့အဲ့ဒီမျိုးစုံပုံပေါ့အဲ့လိုရှိတာသူကပေါ့ဒီစတက်ပြီးတော့ဘာလို့မအောင်ပြင်းတော့လေးစားလောက်ရတော့ပုံစံမျိုးအဲ့ဒါမျိုးကြတော့လေသူတို့လျှောမှုတွေများပါတယ်အဲ့တော့ပုံစံမျိုးစုံပုံစံအဲ့လိုရှိတာအဲ့ဒီမှာရှင်ဖျားကတော့ဒီလာဖမ်းပြီးတော့ရဲစခန်းအနေတစင်သူတို့ထောင်အောင်တခါရဲပို့လိုက်တာဆိုတော့စစ်ကြောကြီးတွေပါရတော့ရှင်ဖျားမဖြတ်ခဲ့အောင်ပေါ့လေအဲတပည့်တော်တို့ဒ
di shima me miange bure tangarori the cho solution or di sijoy ma nyimban nisa kanarari shire so biro ma tuyaro diabare. So dana pata biro, sharo pia cha diario, parimia shibale pia. ကျားလေးကျားလေးဒါဆိုပြုံးလို့ချက်ဆိုပြုံးလို့ချက်ဆိုဒါပြမရှင်းနိုင်ကြဘူးဟုတ်ပြီသူတို့ပြောတာကအမှန်ကန်လို့ဖြစ်ရရှိတယ်ပြောရလို့ရှိတယ်အထူးသဖြင့်လက်သက်တာကအဲ့ဒီနန်းကိုအစီကျော်ရေးမှာသိချက်တူကြီးကြားတာအရှင်ပြဆရာနာရှင်စနစ်သက်ဆိုးရှင်တာသနာပါပြက်လိမ့်မယ်လို့ပြောကြတယ်ဖေဆရာနာရှင်ကဓမ္မဘက်ကရက်တည်တဲ့သူတွေကိုမျိုးစုံနှိတ်ကွထားတော့ဓမ္မဘက်မရက်တည်တဲ့သူတွေကြီးဆို
ကျွန်တော်မြန်မာနိုင်ငံသတင်းတောက်မင်းမင်းပါခင်ဗျာ။